မန္တလေးစကိုင်းမော်လမြိုင်မြို့နယ်ပဲခူးမြို့တွေမှာ2019ခုကမ္ဘာပတ်ဝန်းကျင်ထိမ့်သိမ်းရေးနှင့်ထိမ့်မတ်အခမ်းအနားများကိုယနေ့ဇွန်လအရနေ့ကကျင်းပခဲ့ပြီးရောင်မြို့မှာတော့ရာသီဥတုကပ်ဘေးတိုက်ဖျက်ရေးအတွက်ဆန္ဒထုတ်ဖော်ပွဲကိုပြုလုပ်ခဲ့ပါတယ်။မန္တလေးမြို့မှာတန့်စင်သောလေရှုဆိုင်ဖို့လေရုညဉ့်ညံ့မှုတိုက်ဖျက်ဆုဆောင်ဖို့ဖြင့်ကမ္ဘာပတ်ဝန်းကျင်ထိမ့်သိမ်းရေးနှင့်အခမ်းအနားကိုချမ်းအီးသာဆန်မြို့နယ်ရှိအထက်က16ကျောင်းခန်းမှာဇွန်လ9ရက်နေ့နနက်9နာရီချိန်ကကျင်းပပြုလုပ်ခဲ့ပါတယ်။အဆိုပါအခမ်းအနားကိုတော့မန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကဖွင့်မစကားပြောကြားခဲ့ပါတယ်။ဒီကမ္ဘာ့ကုလသမဂ္ဂအနေနဲ့နောက်ဆုံးပြီးတော့နိုင်ငံတိုင်းနိုင်ငံတိုင်းကျင်းပကိုညွှန်ကြားချက်ရှိတယ်လို့ဒီလိုက်ရဲ့အထက်မှာဒီလိုမှဆိုလို့ရှိရင်ဒီဒီပေါ်တဲ့အနေနဲ့ဒီရေကမ်းလာတဲ့ဒီလိုမှလုပ်နေပါတယ်နိုင်ငံတော်တိုင်းတာဒီကမ္ဘာ့လုံးတိုင်းတာလို့ဆိုရင်ကျွန်တော်တို့တရုတ်မှာလုပ်ပါပါရမတ်တဲ့ဆိုတော့ကျွန်တော်တို့နေထိုင်တဲ့ကမ္ဘာကြီးကျမ်းမာလို့ရည်ကြီးပါကျွန်တော်နေထိုင်တဲ့ကမ္ဘာကြီးမကျမ်းမာဘူးကမ္ဘာကြီးပေါ်မှာနေထိုင်တဲ့ပြည်သူတွေလည်းလူထုတွေလည်းလူသားတွေလည်းဘယ်နဲ့ကျမ်းမာနိုင်လဲအဲ့တော့ကျွန်တော်တို့ကမ္ဘာကြီးကျမ်းမာလို့လူထုတွေမှာပဲတာမရှိလို့ဆိုတော့ဒီကမ္ဘာကြီးပေါ်မှာနေထိုင်တဲ့လူသားတွေမှာပဲတာမရှိဘူးဒါပေမဲ့ကျွန်တော်တို့ရှိတဲ့ဒီကျွန်တော်တို့တောက်တဲ့ဒီကျွန်တော်တို့ရဲ့ကြံ့ခိုင်တန်ဆောင်မှုဘယ်လောက်ကြီးလုပ်ပေးနိုင်တယ်လဲဆိုတဲ့အားမျိုးကျွန်တော်တို့မသိရဘူးပါ။ဒါပေမဲ့တိတ်ပါတာတကုံတို့တိုးတက်လာတဲ့20ရွာစုတောင်းပိုင်းဖြစ်မှာသူတွေတက်စီကြံ့ပါဘူး။အရေးကြီးတဲ့အချက်တွေအများကြီးတွေ့။ဒီကဲမှာကျွန်တော်တို့နေထိုင်တဲ့ပုံမှန်ကြည့်ကျွန်တော်တို့ရှိနေတဲ့ဒီကျွန်တော်တို့တောက်ဆုံးမဲ့ဒီကျွန်တော်တို့နေထိုင်တဲ့ပုံမှန်ကြည့်စေရန်ဆိုပြီးမှုတွေအားလုံးကကျွန်တော်တို့ရဲ့စင်တန်ပုံပြမှုနဲ့ကျွန်တော်တို့ရဲ့ပြုတ်တက်မှုဖြစ်စေနိုင်တယ်ဆိုတာငြင်းလို့မရဘူးဖြစ်တယ်။ဒါကြောင့်မို့လို့လေဘဝကလည်းမကားဘူး။ဒီလိုဆောင်ဖို့ပြီးထုတ်ပြီးတော့တပါရရဲ့အစဉ်လွဲ UNDP မှ drive zone တာဝန်ခံဦးစောမင်းအောင်ကကုလသမဂ္ဂထွေထွေတွင်းမှုချုပ်အန်တိုနီယိုဂူရာရက်စ်ကပေးပို့တော့2019ခုနှစ်ကမ္ဘာပတ်ဝန်းကျင်ထိမ့်သိမ်းရေးနှင့်တဝန်လွန်အားဖတ်ကြားခဲ့ပါရယ်။အဲဒီနောက်2019ခုနှစ်ကမ္ဘာပတ်ဝန်းကျင်ထိမ့်သိမ်းရေးနှင့်အထိမ့်မှစာစီစာကုန်ပြောင်းဝင်နေကြပြပြောင်းဝင်များမှာစုရရှိတဲ့ကျောင်းသားကျောင်းသူများစုများပြည့်ရချီးမြှင့်ခဲ့ပါရယ်။ဇွန်လ9ရက်နေ့ကစကိုင်းတိုင်းဒေသကြီးမုံရမြို့တော်ခမ်းမဆောင်မှာ2019ခုကမ္ဘာပတ်ဝန်းကျင်ထိမ့်သိမ်းရေးနှင့်အခမ်းအနားကိုကျင်းပပြုလုပ်ခဲ့ပြီးစကိုင်းတိုင်းဒေသကြီးအနေနဲ့စက်မှုလက်မှုကဏ္ဍတို့မှာဆွန့်ထုတ်လိုက်တဲ့အရေးများကြောင့်ရေရွညဉ့်ညံ့မှုတွေရှိနေပြီးတထုကဏ္ဍမှာလုပ်ငန်းခွင်မှထွက်ရှိတဲ့ဆွန့်ပစ်ရေးဆိုးတွေကြောင့်ရေဒုညဉ့်ဉျဉ်းမှုများရှိနေကြောင်းတိုင်းဒေသကြီးသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနရုံးမှတိုင်းဒေသကြီးညွှန်ကြားရေးမှူးဦးသိန်းထေကပြောကြားလိုက်ပါတယ်။ကဏ္ဍနိုင်ငံရတော့အထူးသဖြင့်ရတော့ဟိုပါပေါ့ဒီဆက်မှုလက်မှုကဏ္ဍနံပါတ်2ရောက်ဆက်မှုလက်မှုကဏ္ဍတွေမှာဆွန့်ထုတ်တဲ့အရေးကြီးပါပေါ့နော်ဆွန့်ထုတ်တဲ့အရေးအထူးဖြင့်ပါပေါ့ဆွန့်ထုတ်တဲ့အရေးကြီးထိမဲ့ပေါ့နော်ထိမဲ့လုပ်နိုင်မှုပဲပါအားနေတော့ဒါလည်းနံပါတ်1တွေ့ရပါတယ်။နောက်တစ်ခုကကြတော့ဒီဟာဒီပေါ့သတ္တုကဏ္ဍ။သတ္တုကဏ္ဍကလည်းဟာဒီပေါ့လုပ်ငန်းဝင်ရထွက်တဲ့စုပြည့်ရည်ရှိပါတယ်။ကျောင်းလို့ရဒီနေရာလည်းတော့ဝါကြီးတဲ့ချောင်းတွေအများကြီးပေါ့။တော့ပြီးတော့ပြည်ထောင်စုကြီးထိကြတဲ့ကြီးဖြစ်ပေါ့။ဒါအပြင်ကမ္ဘာပတ်ဝန်းကျင်ထိမ့်သိမ်းရေးနှင့်အထိမ့်မှခန်းနာကိုဇွန်လ9ရက်နနက်ကမွန်ပြည်နယ်ခမ်းမမှာကျင်းပရာဝန်ကြီးချုပ်လွှတ်တော်ဥက္ကဋ္ဌဝန်ကြီးများကုလသမဂ္ဂကိုယ်စားလှယ်ပြည်နယ်အဆင့်ဌာနဆိုင်ရာများကျောင်းသားကျောင်းသူများလူမှုရေးအဖွဲ့အစည်းများတက်ရောက်ခဲ့ကြပြီးမွန်ပြည်နယ်ဝန်ကြီးချုပ်ကအဖွဲ့မှစကားပြောကြားခဲ့ပါတယ်။ယခုနှစ်ဆောင်မုံမှာ Beat Air Population တန့်စင်သောလေရှူရှိုက်ဖို့လေရုညဉ့်ဉျဉ်းမှုကိုတိုက်ဖျက်ဆုပ်ဖြစ်ပြီးလေရုညဉ့်ဉျဉ်းမှုကြောင့်ကမ္ဘာမှာနှစ်စဉ်လူဦးရေ9တန်းခန့်တည်ဆုံပြီး4တန်းခန့်မှာအာရှပစိဖိတ်ဒေသမှဖြစ်ကြောင်းလူဦးရေတည်တည်မှုတသိန်းတွင်ဩစတြေးလျနယူးဇီလန်တို့မှ10ဦးသာတည်ပြီးအရှေ့တောင်အာရှနိုင်ငံတွေမှာ180ဦးအာဖရိကနိုင်ငံတွေမှာ189ဦးတည်ဆုံသည်ကိုစစ်တမ်းအရသိရကြောင်းဝန်ကြီးချုပ်ဒေါက်တာအေးဆန်ကပြောကြားခဲ့ပါတယ်။ဘကိုးမြို့တော်ခမ်းမမှာ2019ခုနှစ်ကမ္ဘာပတ်ဝန်းကျင်ထိန်းသိမ်းရေးနှင့်ခန်းလောင်းကိုဇွန်လ9ရက်နေ့နနက်ပိုင်းကကျင်းပပြုလုပ်ခဲ့ပြီးအခမ်းအနားသို့ဘကိုးတိုင်းဒေသကြီးဝန်ကြီးချုပ်နဲ့ဝန်ကြီးများ၊ကျောင်းသားကျောင်းသူများ၊သူနာပြုဖွဲ့များတက်ရောက်ခဲ့ကြပါရယ်။ကမ္ဘာပတ်ဝန်းကျင်ထိန်းသိမ်းရေးနှင့်အခမ်းအနားကျင်းပရတာနှင့်ပတ်သက်ပြီးပဲခူးတိုင်းဒေသကြီးပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနညွှန်ကြားရေးမှူးဒေါ်မိုင်းအက်စတာမှအခုလိုပဲပြောပါရယ်။မြန်မာနိုင်ငံမှာ2012ခုနှစ်ကြောင့်မှပတ်ဝန်းကျင်ထိန်းသိမ်းရေးဥပဒေကိုပြဋ္ဌာန်းနိုင်ခဲ့ပြီး
အခုချိန်ကျင်းပခြင်းအားပဲခူးတိုင်းဒေသကြီးမှာ၅ချိန်မြောက်ကျင်းပခြင်းဖြစ်တယ်လို့သိရပါတယ်။ယနေ့ဇွန်လ၅ရက်နေ့မှာကြာရောက်တဲ့ကမ္ဘာပတ်ဝန်းကျင်ထိန်းသိမ်းရေးနေ့မှာရာသီဥတုကပ်ဘေးတိုက်ဖြတ်ရေးအတွက်ဆန္ဒထုတ်ဖော်ပွဲကိုရန်ကုန်မြို့မှာကျင်းပပြုလုပ်ခဲ့ပါတယ်။အဲဒီဆန္ဒထုတ်ဖော်ပွဲကိုတော့တိန်ကြီးစီရှိကနေစတင်ကမဟာဗန္ဓုလပန်းချံရှိအထိလမ်းလျှောက်ဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်။တဘာဝပတ်ဝန်းကျင်ကိုထိခိုက်စေတဲ့စီမံကိန်းတွေကိုကန့်ကွက်သွားမှာဖြစ်ပြီးအစိုးရအနေနဲ့လည်းစီမံကိန်းတွေဆောင်ရွက်ရမှာပွင့်လင်းမြင်သာမှုရှိဖို့လိုပြီးတဘာဝပတ်ဝန်းကျင်ကာကွယ်ရေးကိုလေးထားဆောင်ရွက်ဖို့လိုတယ်လို့အဲ့ဒီဆန္ဒပြပွဲမှာပါဝင်သူတအူးဖြစ်တဲ့ဇေလင်းဘိုကအခုလိုပဲပြောပါရယ်အဓိကအဖြစ်ကျွန်တော်တို့မှာဒီ Friday for Future ဆိုပြီးတော့လူငယ်တွေပေါ့တဘာဝပတ်ဝန်းကျင်ကိုဆက်နွယ်ထားတဲ့လူငယ်တွေစုထားတယ်ပေါ့နော်စုထားတဲ့အာ informally စုထားတဲ့အဖွဲ့လေးတစ်ခုရရှိတယ်အဲ့ဒီအဖွဲ့များလေးပေါ့ဒီနေ့ကတဘာဝပတ်ဝန်းကျင်နေ့ပေါ့နော်အဲ့ဒီနေ့အတွက်ကိုအထိမ်းအမှတ်အနေနဲ့ဒီနေ့ခြေတန်းလာရှောက်ဖို့ပြုလုပ်ခဲ့ပါတယ်အဓိကအဖြစ်ဒီဒီလမ်းကတော့မှာဒါလူငယ်များရယ်ပေါ့နော်အာကျွန်တော်တို့ကတစ်ခါရယ်ပဲတစ်ခါရယ်လူလူကိုဒါအသိပညာပေးခြင်းနေပေါ့နော်အသိပညာပေးခြင်းအသိပညာပေးခြင်းတစ်ခါရယ်လမ်းလျှောက်ဖြစ်တယ်ပေါ့နော်အရေးစနာထုတ်ဖော်ပွဲကိုတော့သဘာဝပတ်ဝန်းကျင်ကာကွယ်ရေးအတွက်လှုံ့ရှားနေတဲ့လူငယ်တွေကနေပြုလုပ်တာဖြစ်ပြီးလမ်းတစ်လျှောက်လုံးမှာရာသီဥတုကပ်ဘေးတိုက်ဖြတ်ရေးအစရှိသဖြင့်ကျွေးကြော်ခဲ့ပြီးစနစ်ကိုပြောင်းပါရာသီဥတုကိုမပြောင်းပါနဲ့ကမ္ဘာမြေကိုကယ်တင်မှာသဘာဝပတ်ဝန်းကျင်ပြည့်စုံမှုနဲ့ရာသီဥတုဖောက်ပြန်ပြောင်းလဲစေတဲ့စီမံကိန်းများအလိုမရှိစတဲ့ဆိုင်းပုံများကန်ဆောင်လာလမ်းလျှောက်စနာထုတ်ဖော်ခဲ့ကြတာပဲဖြစ်ပါတယ်